င်္ဂလာပါခင်ဗျာတင်းနေတဲ့သတင်းစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီစီစဉ်ကိုဒဝဲဝတ်ဝမ်ဒေါ်တာတွေကစူးစီးတင်ဆက်ထားတာပါဒီကနေ့ဖေဖော်ဝါရီလ1ရက်နေ့မှာဖြစ်ပေါ်ခဲ့တဲ့သတင်းအကြောင်းအရာတွေထဲပထမဆုံးအနေနဲ့ပြောပြမှာတော့ဆက်အာနာသိနှစ်နှစ်ပြည့်တာတေးတပိတ်ပြုလို့ကြတဲ့အကြောင်းပဲဖြစ်ပါတယ်ဒီကနေ့ဆက်အာနာသိတာနှစ်နှစ်တည်တည်ပြီးတဲ့နေ့မှာတနိုင်ကလုံးတန်တေးတပိတ်ပြုလို့ကြတဲ့အချိန်တနည်းသာရင်တိုက်မှာလည်းပြုလို့ခဲ့ကြပါတယ်မြို့ကြီးတွေအပါအဝင်ကျင်းတဲ့ဒေသတွေမှာပါအတန်တေးတပိတ်ပြုလို့ကြတာကိုတွေ့ရပါတယ်ဒီလိုအတန်တေးတပိတ်လုံနေချိန်မှာစစ်ကောင်စီဘက်ကလုံချိုရေးကင်းတဲ့နေတာတွေလို့ဆောင်နေပါတယ်အရင်အတန်တေးတပိတ်လုံတဲ့နေ့တွေကတနည်းသာရင်တိုက်မှာစစ်ကောင်စီတပ်ထောက်ခံပွဲတွေလုပ်တာတွေဆိုရှယ်မီဒီယာထက်ကိုတက်လာတာရှိပေမဲ့ဒီကနေ့ညနေ၄နာရီထီတော့အဲ့ဒါတွေတွေ့ရသေးပါဘူးဆလဘီတာတိတပိတ်နေ့မှာစစ်ကောင်စီကကာကွယ်စီထိုးတာဈေးရောင်းချတာတွေလွတ်ဆောင်ခဲ့တဲ့အကြောင်းပြောပြပါမယ်ဒီကနေ့အတန်တိတပိတ်လုံနေတဲ့အချိန်မြို့မြို့မှာတော့စစ်ကောင်စီကကလေးတွေကိုကာကွယ်စီထိုးပေးတာဈေးရောင်းပေးတာတွေကိုလွတ်ဆောင်ခဲ့ပါတယ်မြန်မာရက်ကွက်အချို့မှာကလေးတွေကိုကာကွယ်ဆေးထိုးပေးတာလို့ဆောင်ခင်တာပါဒါပေမဲ့ကာကွယ်ဆေးလာထိုးတဲ့သူအနှဲငယ်ပဲရှိတယ်လို့ဆိုပါတယ်အလားတူမြေတောင်နယ်မြေစက်ဝင်းရက်ကွက်မှာလည်းစာစီစားတဲ့အခြေခံစားသောက်ကိုတွေကိုဇိမ်နှုတ်တက်တက်သာသာနဲ့ရောင်းချတာတွေလို့ဆောင်ခဲ့ပါတယ်ဒါပေမဲ့မြေမျိုးပေါ်နေရအများစုမှာတော့တွားလာတိတ်ဆိတ်ချောက်ကနေခဲ့တယ်လို့ဆိုပါတယ်အနာဒိတ်နဲ့နဲ့ပြည်တဲ့နေ့ထိုင်းရောက်မြန်မာပြည်မြို့တော်ပန်းကောက်မှာဆန္ဒပြကြတဲ့အကြောင်းဆက်ပြောပြပေးပါမယ်။အနာဒိတ်နဲ့နဲ့ပြည်တဲ့ဒီကနေ့မှာမြန်မာနိုင်ငံထက်အန်တီသပိတ်ဆင်နွှဲနေချိန်ထိုင်းနိုင်ငံမြို့တော်ပန်းကောက်မှာတော့ဆန္ဒထုတ်ဖော်တာတွေဖြစ်ခဲ့ပါတယ်။ထိုင်းရောက်မြန်မာအလို့သမားတွေ၊ဝယ်စီတွေ၊တက်ကြွလှုပ်ရှားသူတွေစုပေါင်းပြီးဆန္ဒပြခဲ့ကြတာပါ။မနေ့ပိုင်းမြန်မာတန်ရုံရှိမှာဆန္ဒပြပြီးညနေပိုင်းကျတော့ UN တို့တူကောက်ခေါ်တဲ့ကုလသမဂ္ဂအဖွဲ့ရုပ်ရှင်မှာဆန္ဒထုတ်ဖော်ခဲ့ကြပါတယ်ဆန္ဒထုတ်ဖော်ရာမှာပြည်သူအာဏာပြည်သူကိုပြန်ပေးဖို့ဖက်စီထားတဲ့ခေါင်းဆောင်တွေကိုပြန်လှော့ပေးဖို့စတာတွေကိုကြွေးကြော်တောင်းဆိုခဲ့ကြပါတယ်မာခန်ထက်သွားတဲ့ဝီဒီယိုသားနှစ်ဦးတိတ်ဆိုးလျက်ပြန်တွေ့ရတဲ့အကြောင်းဆက်ပြောပြပါမယ်လောင်ဝင်းမြို့နယ်ဝီဒီကြီးရွာကအမျိုးသားနှစ်ဦးရဲ့အလောင်းကိုတပိရှောက်ကြီးရွာက6ဝတ်တနေရာမှာတွေ့ရှိခဲ့ပါတယ်အသက်60ကျော်အရွယ်ဦးတင်သန်းနဲ့အသက်30အရွယ်ကိုနိုင်အောင်တို့ရဲ့အလောင်းတွေကိုပြန်တွေ့ခဲ့တာပါသူတို့နှစ်ယောက်ဟာဇန်နဝါရီလ26ရက်ကတည်းကငါးဖမ်းဖို့ဆိုပြီးတဝဲမြင့်ထဲထွက်သွားကြတာလို့ဆိုပါတယ်နောက်သူရဲ့လောက်အကြာဇန်နဝါရီလ29ရက်မှာတော့ဝီဒီယိုအားနဲ့ဆံပယ်လောက်ဝေးတဲ့တပြေရှောင်6ဝတ်နေရာမှာအလောင်းတွေကိုပြန်တွေ့ခဲ့ပါတယ်ဒေသသူတို့ရဲ့ခန္ဓာကိုယ်ပေါ်မှာတော့ပြတ်ရှဒဏ်ရာတွေတွေ့ရတယ်လို့ဆိုပါတယ်သူတို့ပါကြောင့်တေဆူသွားရတဲ့ဆိုတဲ့အကြောင်းကိုတော့မသိရသေးပါဘူး။ဈေးကွက်သတင်းတွေထက်ကမြေမှာရှမ်းမီတွေစစ်တက်သွားတဲ့အကြောင်းအရင်ဆုံးပြောပြပါမယ်။ဇန်နဝါရီလတတိယပတ်ကစပြီးမြေမျိုးမှာရှမ်းမီတွေဈေးထိုးတက်သွားပါတယ်။အရင်ကတအေးကိုကျပ်1000လောက်သာရှိပေမဲ့ဇန်နဝါရီလတတိယအပတ်လောက်မှာတော့တအေးကိုကျပ်12000ကျော်ဒီစစ်တက်သွားခဲ့တာပါ။လက်စစ်မီတာစိမ်းတို့တွေမြင့်တက်လာတာနဲ့အတူမိသွေးသုံးသူတွေများလာပြီးဝယ်ယူသူတွေများလာပါတယ်။တစ်ဖက်မှာတော့ထဲရှောက်ပါလာတာတွေကြောင့်မိသွေးဖုတ်တဲ့သူနဲ့လာတာကြောင့်ဈေးတက်လာတာလို့ဆိုပါတယ်။ဆလပီရှေ့ဈေးကွက်အကြောင်းပြောပြပါမယ်။ဒဝဲဈေးကွက်ထဲဒီကနေ့ခောက်ရှည်ဈေးထပ်တက်သွားပါတယ်။မနေ့ကအတိ28သိန်းသုံးသောင်းကျတဲ့အရောင်းဝယ်ဖြစ်နေတဲ့အခောက်ရှည်ဟာဒီကနေ့မှာတော့တစ်သောင်းကျထပ်တက်သွားခဲ့တဲ့ဆိုတဲ့အကြောင်းတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာ။ကိုယ်နာဆင်ပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်မြန်မာနိုင်ငံသူနိုင်ငံသားများတပည့်ပေါင်းကနေအများစုတော်မြောက်နိုင်ပါစေလို့ဒဝဲဝတ်ဝိုင်းတော်သားများကဆုမွန်ကောင်းတောင်းအပ်ပါတယ်ခင်ဗျာ